တရုတ်နဲ့အမေရိကန်အစိုးရတွေဟာသူတို့နိုင်ငံသားတွေအတွက်ရေရိုးပြည်ဝင်ခွင့်အချက်အလက်တွေကိုတည်တည်တာတာတတ်တန်းတိုးဖို့သဘောတူခဲ့ပြီးလို့အမေရိကန်သမ္မတဘားရက်အိုဘားမားကမြို့တော်ပေကျင်းမှာတနင်္လာနေ့ကပြောပါတယ်ပြည်ဝင်ခွင့်အစီအစဉ်အစ်ကိုအကောင့်ထဲပေါ်ရေးတရုတ်နဲ့အမေရိကန်ကြားသဘောတူခဲ့ကြောင်းကြေညာရတာလဲကျင်းနေတယ်လို့သူကပြောပါတယ်ဒီအချက်ကနေကျောင်းသားခရီးသွားကနေအသေးစားအကြီးစားစီးပွားရေးတွေအထိလူတိုင်းအတွက်အကျိုးရှိမယ်ခုတော့ကျောင်းသားဖလှယ်ရေးပြည်ဝင်ခွင့်က9နှစ်ထိတတ်တန်းတိုးပြီးစီးပွားရေးနဲ့ခရီးသွားပြည်ဝင်ခွင့်က10နှစ်ထိတက်တန်းတိုးနိုင်တယ်လို့အိုဘားမားကအာရှပစိဖိတ်စီးပွားရေးပူးပေါင်းဆောင်ရွက်ရေး APEC Forum မှာစီးပွားရေးခေါင်းဆောင်တွေကိုပြောပါတယ်။ဗုဒ္ဓဟူးနေ့ကစတင်တက်ရောက်မဲ့ပြည်ဝင်ခွင့်အစီအစဉ်ဟာနှစ်နိုင်ငံစလုံးကပိုနီးစပ်တဲ့ကုန်သွယ်ရေးနဲ့စီးပွားရေးဆက်ဆံမှုတွေအတွက်အားထုတ်မယ်လို့ကတိပြုအပြီးပေါ်ထွက်လာတာပါ။တရုတ်ခရီးသည်တွေဟာအမေရိကန်တွေအတွက်အလုတ်ကင်ဖန်လီယာမှာအပြူသဘောထည့်ဝင်နေပြီးအမေရိကန်ကိုစီးပွားတက်စေလို့တရုတ်ရဲ့ကြွယ်ဝငြိမ်းချမ်းတည်ငြိမ်မှုကိုအမေရိကန်ကလည်းကြိုဆိုကြောင်းအိုဘားမားကပြောပါတယ်ကျွန်တော်တို့စီးပွားရေးမှာပြန်ရတယ်ဆိုပေမဲ့စိန်ခေါ်မှုတွေနဲ့အခွင့်အရေးတွေကိုမျှဝေဖို့ပူးပေါင်းဆောင်ရွက်ရင်းနီလန်းရှာနေတယ်လို့လည်းအိုဘားမားကပြောသွားပါတယ်ကမ္ဘာအကြီးဆုံးစီးပွားရေးနှစ်နိုင်ငံအနေနဲ့တရုတ်နဲ့အမေရိကန်အတူအလုပ်လုပ်နိုင်ရင်တစ်ကမ္ဘာလုံးအကျိုးရှိမယ်လို့လည်းသူကဆိုပါတယ်တရုတ်နိုင်ငံဟာအိုဘားမားရဲ့ရှေ့ရကြအာရှခရီးစဉ်အတွင်းပထမဆုံးနိုင်ငံဖြစ်ပါတယ်။အဲဒီနောက်မြန်မာနိုင်ငံနဲ့ဩစတြေးလျနိုင်ငံတို့ကိုလည်းဆက်လက်သွားရောက်မှာပါ။တရုတ်နိုင်ငံတွင်၃ရက်ကြာနေထိုင်သောအိုဘားမားဟာတရုတ်သမ္မတရှီကျင်းပင်နဲ့တီးသန့်ဆွေးနွေးဖို့လည်းစီစဉ်ထားပါတယ်ရှင်။